အားလုံးပဲမင်္ဂလာပါကျမ်းမာအောင်မြင်ဆိုတဲ့ channel ကနေပြီးတော့ကြိုဆိုပါရစေဒီဗီဒီယိုမှာတော့လူအများစုမသိမသာလက်လူရှုတတ်ကြတဲ့နှလုံးသွေးကြောကျဉ်းချင်းဖြစ်နေတတ်တဲ့အရေးကြီးတဲ့လက္ခဏာ၃မျိုးကိုပြောပြမျှဝေပေးသွားမှာဖြစ်ပါတယ်ပြီးတော့အဲ့ဒီလိုလက္ခဏာတွေဖြစ်နေလို့ရှိရင်ဘယ်လိုကာကွယ်ရမလဲဆိုတာကိုလည်းထပ်သွင်းပြောပြပေးသွားမှာဖြစ်ပါတယ်နှလုံးသွေးကြောကျဉ်းချင်းဆိုတာနှလုံးကိုအာဟာရနဲ့အောက်ဆီဂျင်ပို့ပေးတဲ့သွေးကြောတွေမှာအဆီနဲ့ကိုလက်စထရောတွေစုပေါင်းပြီးသွေးလမ်းကြောင်းကျဉ်းသွားတာကိုဆိုလိုပါတယ်ကိုလက်စထရောဆိုတာကခန္ဓာကိုယ်အတွင်းမှာတဘာဝအတိုင်းရှိနေတဲ့အဆီဓာတ်တစ်မျိုးပဲဖြစ်ပါတယ်ဒီလိုဖြစ်လာရင်နှလုံးဖောက်ခြင်းအထိဖြစ်နိုင်တဲ့အတွက်လက္ခဏာတွေကိုအစောဆုံးသိထားဖို့အရေးကြီးပါတယ်လက္ခဏာနံပါတ်1ရင်ဖက်အောက်ခြင်းဖိသိမ်းခြင်းပထမဆုံးနဲ့အများဆုံးတွေ့ရတဲ့လက္ခဏာကတော့ရင်ဖက်အောက်တာဖိထားသလိုခံစားရတာဖြစ်ပါတယ်လေးလံတလို့ဖြစ်ခြင်းတင်းကျပ်တလို့ဖြစ်ခြင်းမီးလောင်တလို့ဖြစ်ခြင်းတယောက်ကရင်ဖက်ကိုဖိထားတလို့ခံစားနိုင်ရပါတယ်ဒီလိုရင်ဖက်အောက်မှုကလှုပ်ရှားမှုလုပ်တဲ့အချိန်လမ်းလျှောက်တဲ့အချိန်နဲ့စိတ်လှုပ်ရှားတဲ့အချိန်တွေမှာပိုဖြစ်တတ်ပြီးနားလိုက်ရင်တက်တာတွားတတ်ပါတယ်လက္ခဏာနံပါတ်2အသက်ရှူမဝခြင်းမောလွယ်ခြင်းဒုတိယလက္ခဏာကတော့အသက်ရှူမဝတာမောလွယ်တာဖြစ်ပါတယ်အနှဲငယ်လှုပ်ရှားယုံနဲ့မောလာတဲ့လှေကားတက်ရင်အသက်ရှူမဝခြင်းအိတ်နေရင်တောင်အသက်ရှူခက်တတ်တဲ့ဒါဟာနှလုံးသားသွေးကိုလုံလောက်အောင်မငြင်းထုံးနိုင်တော့တဲ့အတွက်ခန္ဓာကိုယ်မှာအောက်ဆီဂျင်မလုံလောက်တာကြောင့်ဖြစ်ပါတယ်လက္ခဏာနံပါတ်3နာကျင်မှုကရင်ဖန်းကမကပဲတခြားနေရာတွေကိုပြတ်သွားခြင်းနာကျင်မှုကရင်ဖန်းမှာပဲမရက်ပဲတခြားနေရာတွေကိုဖြတ်သွားတာဖြစ်ပါတယ်ဥပမာဘဲဖက်လက်ပင်ပခုံးကြောနဲ့မေယိုအထိနာလာနိုင်ပါတယ်တချို့လူတွေမှာတော့ဖိုက်အောက်တလို့အစာမကြေတလို့မှားယွင်းခံစားရပြီးလှိလူရှုတတ်ကြပါတယ်တတိပြုရန်အရေးကြီးအချက်ကဒီလိုလက္ခဏာတွေကိုခံစားနေရပြီဆိုရင်မဖြစ်တော့ပါဘူးဆိုပြီးမပေါ်စားသိပါဘူးစစ်လိုက်တော့သူစီးချိုသွေးတိုးရှိသူအစီများစားသူမိသားစုထဲမှာနှလုံးရောဂါရှိဘူးသူဒီလိုလူတွေမှာပိုပြီးအန္တရာယ်များပါတယ်နှလုံးသွေးကြောကျဉ်းချင်းကိုကာကွယ်နိုင်တဲ့နည်းလမ်းများကတော့နံပါတ်1အစားအသောက်ကိုထိချုပ်စားသုံးပါအစားအသောက်ဟာနှလုံးသွေးကြောကျဉ်းချင်းနဲ့အနီးကပ်ဆုံးဆက်သွယ်နေပါတယ်ရှောင်ရမယ့်အစားအစာများကတော့အဆီများတဲ့အစားအစာကြော်စားအမြန်အစားအစာအချိုများတဲ့အချိုရည်မုန့်များစားသိတဲ့အစားအစာများကတော့ဟင်းသီးဟင်းရွက်များစားပါအသီးအနှံငါးအထူးသဖြင့်ပင်လယ်ငါးပဲဖြစ်ပါတယ်အဆီနဲ့တဲ့အသားဒီလိုစားသုံးခြင်းကသွေးကြောထဲမှာအဆီစုပေါင်းမှုကိုလျှော့ချပေးစေနိုင်ပါတယ်ကာကွယ်နည်းနံပါတ်2ဆေးလိပ်နဲ့အရက်ကိုရှောင်ပါဆေးလိပ်တောက်ခြင်းဟာနှလုံးသွေးကြောကိုတင်းကျပ်စေပြီးသွေးကြောကျဉ်းမြန်စေပါတယ်အရက်ကိုလည်းများတောက်မယ်ဆိုရင်သွေးဖိအားမြင့်စေပြီးနှလုံးကိုပုံမူပင်ပန်းစေပါတယ်ဒါကြောင့်ဆေးလိပ်ဖြတ်ခြင်းအရက်လျှော့ခြင်းကနှလုံးကိုကာကွယ်တဲ့အရေးကြီးဆုံးနည်းလမ်းတစ်ခုပဲဖြစ်ပါတယ်ကာကွယ်နည်းနံပါတ်3ကိုယ်လက်လှုပ်ရှားမှုကိုပုံမှန်လုပ်ပါဒီနေ့ကိုလမ်းလျှောက်ခြင်းစက်ဘိတ်စီးခြင်းမိနစ်30လောက်ပုံမှန်လုပ်ပေးရင်သွေးလက်ပတ်မှုကောင်းမွန်လာမယ်သွေးဖိအားလျှော့လာမယ်သွေးကြောကျဉ်းမှုအန္တရာယ်လျော့လာမယ်မလိုအပ်ပဲအပြင်းအထန်မလုပ်ရပါဘူးပုံမှန်လုပ်တာကအရေးကြီးဆုံးပါကာကွယ်နည်းနံပါတ်4စိတ်ဖိစီးမှုကိုလျှော့ချပါစိတ်ဖိစီးမှုများလွန်ရင်သွေးဖိအားမြင့်တက်လာပြီးနှလုံးကိုအလုပ်ပိုလုပ်စေပါတယ်အိပ်ဆက်ခြင်းကိုလုံလောက်အောင်အိပ်ဆက်ပါတရားထိုင်ခြင်းအသက်ရှူလက်ကျင့်ကန်းလုပ်ပါစိတ်အပန်းဖြေဖို့အချိန်ပေးပါစိတ်အေးချမ်းမှုကနှလုံးကျန်းမာရေးအတွက်အလွန်အရေးကြီးပါတယ်နောက်ဆုံးကာကွယ်နည်းနံပါတ်5ကတော့ကျန်းမာရေးစစ်ဆေးမှုပုံမှန်လုပ်ပါကိုယ်တိုင်မသိပဲသွေးတိုးနဲ့စီးချိုတွေမြင့်နေတတ်ပါတယ်ဒါကြောင့်သွေးဖိအားစစ်ဆေးပါသွေးချိုစစ်ပါသွေးအဆီစစ်ဆေးပါအထူးသဖြင့်အသက်40ကျော်သူများမိသားစုထဲမှာနှလုံးရောဂါရှိဘူးသူတွေကပုံမှန်စစ်ပေးဖို့လိုအပ်ပါတယ်နောက်ဆုံးပြောချင်တာကနှလုံးသွေးကြောကျဉ်းချင်းဟာနေထိုင်မှုပုံစံကိုပြောင်းလဲရုံနဲ့အများကြီးကာကွယ်နိုင်တဲ့ယောဂတစ်မျိုးပဲဖြစ်ပါတယ်ဒီနေ့ကစပြီးအစားအသောက်ကိုထိမ့်သိမ်းစားသုံးခြင်းကိုယ်လက်လှုပ်ရှားမှုလုပ်ပေးခြင်းဆေးလိပ်နဲ့အရက်ကိုရှောင်ခြင်းစိတ်ဖိစီးမှုကိုလျှော့လိုက်မယ်ဆိုရင်နှလုံးကျန်းမာရေးကိုသင်ကိုယ်တိုင်ကာကွယ်နိုင်ပါတယ်တကယ်လို့သိစီမှာခုနကပြောသွားတဲ့လက္ခဏာ၃မျိုးဖြစ်လာရင်တော့အချိန်မဆွဲပဲဆရာဝန်နဲ့စစ်ဆေးကုသဖို့အရေးကြီးပါတယ်
အခုကျွန်တော်ပြောပြပေးသွားတဲ့အကြောင်းအရာကတော့နှလုံးသွေးကြောကျဉ်းခြင်းကိုဖော်ပြနေတဲ့လက္ခဏာ၃မျိုးပဲဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်အတူချုံနဲ့နောက်တစ်ခါထပ်ပြီးပြောပြပေးပါမယ်။နှလုံးသွေးကြောကျဉ်းခြင်းကိုဖော်ပြနေတဲ့လက္ခဏာ၃မျိုးနံပါတ်1ရင်ဖတ်အောက်ခြင်းဖိသိမ်းခြင်းနံပါတ်2အသက်ရှူမဝခြင်းမောပန်းလွယ်ခြင်းနံပါတ်3နာကျင်မှုကရင်ဖတ်ကမကပဲတခြားနေရာတွေကိုဖြတ်သွားခြင်းတို့ပဲဖြစ်ပါတယ်။နှလုံးသွေးကြောကျဉ်းခြင်းမဖြစ်အောင်ကာကွယ်နည်း၅မျိုးကတော့နံပါတ်1အစားအသောက်ကိုထိချုံစားသုံးပါနံပါတ်2ဆေးလိပ်နဲ့အရက်ကိုရှောင်ပါနံပါတ်3ကိုယ်လက်လှုပ်ရှားမှုကိုပုံမှန်လုပ်ပေးပါနံပါတ်4စိတ်ဖိစီးမှုကိုလျှော့ချပါနံပါတ်5ကျန်းမာရေးစစ်ဆေးမှုပုံမှန်လုပ်ပါဒီအကြောင်းအရာကအသင်အတွက်အကျိုးရှိတယ်ဆိုရင်တော့သင်ရဲ့မိဘရွှေမျိုးတငယ်ချင်းများနဲ့ညီနကိုမောင်နှမများကိုလည်း share ထားပေးဖို့မမေ့ကြပါနဲ့ယောဂဝေဒနာအကြောင်းအမျိုးမျိုးကိုသိရှိနားလည်ပြီးကြိုတင်ကာကွယ်ကုသနိုင်ရန်အတွက်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ထားပေးကြပါအားလုံးအနာယောဂဝေဒနာအမျိုးမျိုးမှာကင်းဝေးပြီးတော့စိတ်ချမ်းသာကိုယ်ချမ်းသာကြပါစေခင်ဗျာ